့ရောင်းတန်းခွဲပေါ့နော်ကျွန်တော်တို့ကဖွက်လို့မဟုတ်ဘူးဗျာသူကပုံမှန်ခွဲပါပဲနော်ဆနေရချက်ပါ5 2 3ပါနော်5 2 5 3ပါဗျာ5 2 5 3ပါစိုက်က5 2 5 3ပါနော်โอเคကဲဒါလေးဘလားလဲ600ဒီနေ့ဘလားလဲကို500လောက်ပါတယ်နော်ဟုတ်ကဲ့တန်းတော့50ထွက်တယ်တော့ဝင်တော့အဲ့လက်တော့ဈေးတန်းလေးတွေကိုလို့တိရတာပေါ့ကောင်းပါကြီးဒီနေ့ကိုလက်ထပ်ပေးရလားခြေသေးရှိခြေသေးရှိရကွယ်နော်ခြေသေးရှိရဒါပေမဲ့ခွင်းကနည်းနည်းသေးနေလို့လေခုနဟာလေးက45ပေးပြီးသားဆိုတော့ပြန်ပေးလိုက်တာကျွန်တော်ကတော့20 25ပေါ့နှစ်ခွင်းတော့လောက်ခြိုက်တာပေါ့ဈေးအရန်ပွာလို့ပြန်ပေးလိုက်တာပါနော်ခုလက်ရှိဒီဟာက800တိန်း800ခေါ်တယ်ဗျာ350ကလက်ထပ်ပေးရတော့မရဘူးလေပန်းလေးနဲ့ပေါ့ကွနော်ပန်းလေးနဲ့ဘာပေးလို့မမီရဘူးပေးတဲ့ရောက်တယ်ဘာတောင်းရတယ်မမီဘူးเนี่ยเอาก็ๆแล้วจ้ะอะไรขนาดนี้นะอะไรขนาดนี้ครับจริงๆขนาดเล็กกว่านี้ไอ้ลงจี้อ่ะคันนี่เหรอลงจี้จี้ไปล่ะครับบล่ะเลย1500นี่นี่บล่ะเลยฮะนี่นี่บล่ะขึ้นมาเลยบล่ะขึ้นมายามาเลย500เอาไม่เอายาจี้ใบมา450ไปท่าเลย1500ขอเลยยาจี้ใบมาเลย6ต้าไม้เลยเจ๊ดเลยเจ๊ดอะตาเนี่ยเจ๊ดปั้นบ่าเลยโอเคเจ๊ดูนี่เลยนะมาไม่ย่าแล้วตาเล็บละเลย1500กว่าเนาะจีบิดาเลยเว้ย1500นี่ๆเปียวนี่ๆเปียว1500เอา500เอาใจเด้500เอาจอกก็รออีเฟ่งนะเนาะวินท้ายวินท้ามาเราจะမျိုးတာเนาะติไส้เนี่ยแหละ73ไส้ฉันน่ะ12ไส้แล้วก็ตีว่าเนาะ73ปีเลยครับ73ปีเลยลูกจอกอ่ะตะกองตะกองตะบวยดีๆตะลงตะลงก็กองๆตามมาปฏิธรรมก็ปฏิทุบดอกกูเนี่ยเนาะอะพุธรรมก็ชัดธรรมก็ดีโหลမျိုးอัตตาได้ย่าปฏิทุบมาดู2မျိုးเสียขึ้นมาวะนะปฏิธรรมบลาดิอ๋อปฏิสั่นแล้วส่วนนักกอกย่าแล้วปฏิทุบดาเว้ยเว้ยดูอ่ะเลยဒါလေးပူကြည့်တော့ဒါလေးကလာလေးနည်းနည်းပါ500အောက်ကြိုက်တယ်900အောက်ပေးရမလားဘယ်လောက်ပေးရလဲကျွန်တော်900အောက်ကြိုက်တယ်ကောင်းကောင်းကြိုက်တယ်ဘယ်လောက်ပေးရလဲ900ပဲပြောရတယ်ဘယ်လောက်ပေးရလဲ900ကိုပြောရဦးတယ်နော်ဆပေးထားတယ်ငါရောက်ကိုကောင်းကောင်းမရဘူးကနော်ကျေးဇူးပါနော်ဟုတ်ကြည့်ပါကောင်းကြည့်ပါဟိုကကျွန်တော်ကဟိုကဖြစ်တော့လေလူကအုံတော့လေနော်အခုရှင်းသွားကျင်တာဆန်လေးနှစ်ခုလုံးကြည့်ပြအောင်နော်မလေးကြားလို့ဘယ်မှာလို့ရှားနေလဲဘုရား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 ဒီနေ့ပြောပါငါကွာ1500ရောက်ဖို့တော့ကူပိုင်ကြောင့်ငါစပေါ်ပေါ်ရောက်လို့ပြောကြိုက်ဘူးကွာကြိုက်နော်တော်တော်ရမောရရင်ဆိုအဲ့တော့ဆောပါအပြင်မှာပူလာတယ်ပြင်မှာပူလာအောင်လာလာလက်တန်းလက်ကျန်ဆိုရပါရှာမရမလားနာသာရှင်းနဲ့ပဲကြီးတယ်ဗျာ6လေးရတော့ဝယ်လို့ရပါတယ်နော်ကြီးရပြင်မာလှတယ်သူကစိအွှင်ကြီးခေါ်မှာပေါ့နော်ဘုရားရောတော့ပြရမယ်ဟုတ်ကဲ့ဟုတ်ကဲ့ကော15တက်တမရှိရှိပဲ30တက်တမစီလို့ရှိမယ်6တက်တမ6တက်တမ5ရှိမယ်ပေါ့နော်7တက်တမစီလို့ရှိမယ်ဗျာအဝိုင်းလေးပါတော့ဝင်နော်ခွာလေးကဘဲဥပုံလေးသွားပါ
စနစ်တကျမှ0ပဲသူကညီညီညာညာဝိုင်းလေးရှိပါရဲ့နော်ဖလျားနယ်တော့တက်ဆိုင်ထဲပါဗျာခွန်တကျမှ1ရှိတယ်ဗျာကျွန်တော်ຢາပိုင်းနေကျတော့အကုန်ဖြောက်ကြည့်ပြီးမှဖဲမှာအနာပါရဆိုရင်တော့ကျွန်တော်တို့ကမယူဘူးနော်စာလည်းကတ်ထားတယ်ဆိုတော့ final ဆိုရင်တော့ကျွန်တော်တို့ကစစ်တဲ့ချိန်မှာတော့ဖြုတ်ပြီးတော့အပွင့်ကိုစစ်ပါရနော်တရှိအပြင်အပေါ်ကအခုကျွန်တော်ကြည့်ရတဲ့အနေအထားတစ်ခုကတော့အညီလေးတော့နည်းနည်းလေးပါတယ်ဗျာနော်စနာလည်းရှင်းပါတယ်ဒါမှမဟုတ်ထက်နာလေးအဖက်ကလေးအနာဖက်လေးတစ်ခုပဲပါတယ်ဗျာနော်ကျွန်တော်ဟိုဝယ်လို့ရတဲ့အနေအထားပေါ့ကျွန်တော်လက်ခံနိုင်တဲ့ကြာချက်တွေတော့ရှိပါတယ်ဒါလေးရပိုင်းကောင်းကောင်းကြိုက်တယ်ဖွင့်ခံရမလားဟုတ်လားဟုတ်တယ်ပြရလားကျွန်တော်ရပိုင်းကောင်းကောင်းကြိုက်တော့ဘူးခဏနဲ့ဆိုင်ပြီးတိုင်းတော့ကျွန်တော်မမီတော့ဘူး။ဟုတ်တော့ကျွန်တော်ဆက်ရရှာလာချင်တယ်။ဟုတ်ကဲ့ခဏနဲ့ဆိုင်တော့ကျွန်တော်မမီတော့ပါနော်။ဟောအားနာတော့ကိုဖေးစေးတော့မမီတော့ဟော။ဟော။ဟောလည်းနီးနီး2500တဲ့။နီးနီး2500။ဖြာပိုင်းရမလား။ဟိုဖြာပိုင်းမရလဲနော်။ဒီမှာအင်္ဂါရှိလားမနေဘူးနော်ကမိုးချောက်ကမှ၅ဘိတ်တောင်ရှိတယ်ဒီထက်တောင်ဒါကောင်းတယ်ကျွန်တော်ရှိမှတော့မဟုတ်ပါဘူးဝယ်ပေးထားတာပါနော်ကျွန်တော်ဝယ်ပေးထားတာပါနော်ကျွန်တော်ဝယ်ပေးထားတာကိုဗစ်ကာလမှာတိုင်ရယ်၃ဘိတ်တာလောက်တော့အနည်းဆုံးရှိမယ်ဒီထက်အသာတည်းမြင့်ချက်သားဒီကောင်နည်းနည်းလေးညော့တယ်ပါနော်ဘယ်တော့မှဆင်ပြေမလားကြီးဟုတ်ကောဝါလိုက်မယ်ဘောကွန်ငယ်ရထောင်းနေရဒီဒီမဖြတ်ခင်ရလားမကွန်ငယ်ရလားကွန်ငယ်ရပြည့်ပြရဟောတော့ဖြတ်ပြီးမှကွန်လားဟောကျော်တာနည်းနည်းလေးဟိုဟာဘောပပူလိုက်ချက်လိုက်မယ်တော့မှလေပပူလိုက်နေမမီဘူးအတားရွှဲလို့လေနော်ဒါမီးထိုးရင်နည်းနည်းလေးရွှဲတယ်ကိုတွေ့လားမီးထိုးလိုက်ရင်တော့စိမ့်နေဒါပေမဲ့အတားတန်းညော့တာဗောနော်နည်းနည်းထွေးတတ်ပါတာဗောကြောက်စီညော့တာကောမှာဗောကွန်ရကျော်တာညော့တယ်ကျွန်တော်ကြောက်ကြောက်တစ်ခုကကြောက်စီပါမယ်ကြောက်သားကောင်းရမယ်ကြောက်မျိုးတန်းကောင်းရမယ်အတုံးခုနဲ့ညီလို့ရှင်တိတ်ပြီးတော့ကြောက်ဆရာမလို့ကိုသူခန်းဒီလာခန်းဒီလာလာမော့စီတာလာလာတာမခံပဲလာလာဘာပဲလာလာစိုက်တာလာလို့ရဟဲ့နော်ခုကကျတော့ကွန်ပြီးတော့ဈေးတန်းဘယ်လောက်ထွက်တာလဲကိုတော့ချိန်ပါလေဈေးတန်းကွာလို့ဆိုတော့ဟုတ်ပါဟုတ်လားဩအခုကတော့1500လောက်ပဲကွန်ငယ်ကတော့1200ထွက်တာဆိုတော့နော်ဟုတ်ပါအဲ့လေကွန်ငယ်က1200ထွက်တာဆိုတော့လေမရဘူးကျေးဇူးတော်ရည်နော်ဈေးလည်းမမီဘူးလားကဲဒါလေးဘလားလဲဗျာဘယ်သူကလဲ1000ပြောတယ်1000ပြောတယ်ဒီနေ့ဘလားဖြစ်မှာလဲ5000 5000တဲ့1000ပြောရမိုက်တယ်ဗျာနော်နဗန်းအကြီးကတိတ်မကြိုက်ဘူးနော်အကြီးကကြောက်အသားတန်းမြင့်တယ်အသားတန်းရမ်းလာတယ်ဒီမှာအကြီးကကျတော့ကျွန်တော်နည်းနည်းလေးသိမ့်နေပါဘောနော်ဈေးရည်လည်းမဟုတ်ဘူးကျွန်တော်တို့ဝါရည်လည်းမဟုတ်ဘူးဘောနော်သူကမျိုးတန်းကောင်းတဲ့အတွက်ကြောင့်ဒီအောက်ကပနာလည်းမဟုတ်တော့ဘောနော်ပဲရတော့ကြီးရေကိုပဲတစ်ခုတစ်ခုစိတ်ကလေးပတ်ချာလေရှင်းနပိုင်းတော့ပဲတော့ပဲကြီးတော့ဈေးတန်းတစ်ခုကရောက်ပါနော်အားကြီးကိုလည်းတင်ညာရအောင်လောပါဘယ်လောက်ပေးထားလဲ1000ရှင်းဟုတ်ပြီဟုတ်ပြီကိုတော့1000မမီဘူးနော်ကိုလည်း5000တော့ကြိုက်တယ်ကိုလည်း5000ဆိုတော့ငါကြီးကိုဈေးစစ်တယ်ငါကြီးကအခွင့်မခံလို့နော်ကိုတော့ဒါမဲ့ငါကြီးပေးတဲ့1000ကိုပွားပါ1000ပေးထားရတယ်တရားဝင်ဟုတ်ပြီတပွင့်1500ပေါ့ဒီကြောက်လေးကတပွင့်1500တန်ပါလေလက်စုတ်တွေရတယ်လေလက်စုတ်ကိုပါတကယ်တော့ခန့်ခန့်တကယ်လောပန်းနေတော့တကယ်တထေးတွေအတွက်ခန့်ခန့်ရင်းမိုက်တယ်နော်ဟုတ်ကဲ့ပါဝေကြည့်ကြပါကြည့်ကြပါနော်ဝေကျွန်တော်လက်ထဲကဝယ်ယူဝယ်ယူမှကြည့်ရတာမဟုတ်တော့မယူလဲကြည့်လို့ရတယ်နော်ကျွန်တော်တော့ကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ကြိုက်ရင်ထောင်ကျောက်ရာကျောက်၁၀ကျောက်၃ကျောက်အကုန်လုံးကျွန်တော်ဝယ်ပါတယ်စီးပါတယ်နော်ကိုတော့ကိုလိုနဲ့ကြိုက်တဲ့စိတ်လေးရှိရင်ဝယ်ယူပါမရှိလည်းဘာမှမဖြစ်ဘူးနော်ဝေအာ1000ထွက်ထားတယ်1000တော့မမီဘူးဝေသူက1000ခေါ်တာကိုလာနော်ကျောက်ကတော့လာနေပြီလားပယ်မိုက်တော့ပယ်တကယ်ကိုစိတ်ကလေးကြွကြွပတ်ချာလည်းရှိဘူးကျောက်မိုက်တယ်ဟုတ်ကာလာလေးကကာလာလေးမတိတ်တော့ဘူးကာလာတိတ်ရင်တော့ရှယ်ပဲကျေးဇူးအားကြီးပါနော်ကလေးဘလားလဲဟုတ်တယ်မိဖို့လား
ตบ้าว่าไปล่ะนี่นี่เปล่าน่าเสียแล้วมีมั้งชอลี่หรือไงนะตัวบลูเลยว่าเพื่อนปงเนี่ยคริสเตียนว่าปงหลุดๆท่าวะเนาะชาวบ้านเจ้าดอกใจเดือดซีเบ้กูอ่ะฉันเอาเต็มไปใจละมาเต็มเอาเต็มไปมาเต็มเอาเต็มไปใจไว้เนี่ยชินีกูดูเลยไว้เนี่ยมาชินีอ่ะเหรอลูชินเนี่ยลูบ้าดิไอ้เจ้าเนี่ยเต็มสุดเลยเนาะดิเล็กชีอ่ะฮะเตียถ่ายเลยเตียถ่ายเลยอย่าเลยเดี๋ยวแกจะเชี่ยมาเตียถ่ายเลยอย่าเดี๋ยวแกจะมาดิมา56คว้ยคว้ยใส่56ป่ะเนาะจอลิล่าดาลิเปล่าเลยยาไปยามาอย่าไปปลามาเลยกูปลาเอาไม่เอาปลาแรงก็เอาไม่เอาโอ้แล้วก็ดีสิจีเนาะกูรู้ดีเลยมั้ยชอบได้เลยหล่นน่ะกูรู้ว่าบากางเลยส่วนกูรู้เลล่ามากูรู้เลล่าคืนย่าล่ะบ่เนาะพี่เป็นเจ้าก็บ่รู้ถั่วดิกูจนตะเยวินซีดิไปดิดูรู้ขอล่ะบ่เนาะกูรู้เลล่าเนี่ยยันตําบ่ရှိเนาะกูรู้ด้วยอโจยันရှိเนาะเว้ยเนาะดีเลยมั้ยได้อ่ะชอบได้กูมากูซีดั้นโหจนเราก็ชอบได้တော့อายရှိอ่ะครับกูรู้ตะชู่เนี่ยมาส่วนตองไม้ตีนไม้นี่ดิเว้ยตลอดๆยาวๆเว้ยจ้ะจนเราก็ทองไม้ทีอ๋อจ่ายให้ทองจี้ไม้ทีเลยเว้ยดิครับเนาะยาไม้นี่เลยเว้ยดิเนาะไอ้ดิเดียวกูรู้ซีดั้นเล็กๆคู่กูรู้ตีอ่ะล่ะบ่พี่อ๋อกูรู้ไอ้จอกนี้ดิโหอตาได้ย่าให้บาไล่ตัวมาเลยตัวนี้ดิกูรู้สิ้นซะลูกย่าล่ะบ่เนาะชาไปไม่เอาอูเด้อกูท่องบ่ออกกูไม่ย่าล่ะบ่ล่ะท่องไม่เอาอูเด้อเนาะตายไล่ไล่กะนี่เนาะตายไล่ไล่กะตัดได้ห่าโอเคท่องไม่เอาอูเด้อจิซุบาจ่าเนาะยูไซบีไกมายูไซกันตาพี่นี่มันไดงาน10ทิ้งถั่วแต่จาวกู5ทิ้งถั่วบ่มีเลยอูผิดนี่ตาเล็บปลาเลยนี่นี่เจ้ากูมาลาออกจาบีงางาเว้ยเอ้มะเนี่ยเนี่ยดีนี่เราไม่ดูขึ้นตัวล่ะจาบีนี่นี่400 200เอายามล่ะ200เอาใจดิอีเยเลียสู้เลยเนาะตั้ง200เอากองๆไปมั้ยปาหมอเลยหมอไม่ดีเนาะซิไม่ไปอูเปลี่ยนไปมาเปลี่ยนไปเลยอ่ะวันป่วยไอ้เกมิงล่ะมาตามะคันเว้ยตามะคันจอกตาช่วยเลยตามะคันเว้ยกาลาละเนี่ยเป่าเลยเยซี้เป่าเลยก็เลยจ้ะเยตะลงอ่ะเยจ้ะตะลงอ่ะเยแม้ๆอิจแม้ๆไปบ่หม่อมมาจิพี่แล้วนอกซ้องเป้ซ้องเพ็ดล่ะบ่เนาะปฐมาตัวตู้เนี่ยจอกซี้จอกตาจอกမျိုးดันนี่ดิซ้องเพ็ดไปมาหม่อหม่อเนี่ยเลยหม่อเนี่ยเลยจนเราซ้องเพ็ดมาเลยกูลัคกี้แมนมิงลามากุยกุยกุยจองจ้าน่ะใส่ไม่ก้าวมุหนองากุยบ่รู้ผิดตาတော့กูยาตะเกะตะเกะบ่เนาะมันเลวอู้เว้ยมันเลวอู้เนาะไม่ยอมจ่าบาเนี่ยเนาะหลุนได้ก็ไม่ยอมจ่าบาเนี่ยกูเฉยฉันเนี่ยไม่รู้บอกมั้ยแหละยอมยอมมาล่ะไม่ยอมล่ะฉันตะคาได้ยะจ้ะนะสิกะสิกะจ้ะตาลิบ่ล่ะเลยน่ะจูบ่ล่ะเลยจู30บาจู30บา30อ๋อเอ้ยสกายบ่ทวยกองเนาะมานะซีกว่าเลยกุยนี่ๆเปียจุบลอกเปียเปียตนอมยาดิมาอะโลเนี่ยอยู่ที่เนี่ยอยู่ที่อ่ะติดตัวลูกก็เสร็จแล้วเสร็จแล้วเกลี้ยงๆกูมะเนกยะได้ยาวไปตัวไป1500อ๋อคุยมา1500อ๋อพ่วยไปอ่ะ3300ทีแล้วกูก็จอกอยู่นี่ยาวไปเลย1500คุยมาแล้วนะว่ามันไม่ทําไม่ได้นะน่ะก้องมะล่ะตะก้องตรงสิตะก้องตะก้องเต็มไม้เต็มไม้ไม่ใช่ตะก้องเต็มไม้เต็มไม้ใช่ดิน่ะก้องตะสิไปมาล่ะน่ะก้องตะสิไปมั้ยนะ